လာပါကိုယ့်ရဲ့လစဉ်အိမ် mortgage payment တွေအများကြီးပေးရလို့စိတ်ညစ်နေတဲ့ home owner တွေရှိမယ်လို့ထင်ပါတယ်တကယ်လို့ကိုယ့်ရဲ့ mortgage တွေအများကြီးပေးရလို့ညီးနေတဲ့လူတွေရှိတယ်ဒါမှမဟုတ်ရင်လည်းကိုကအိမ်တော့ဝယ်ခြင်းနဲ့တိုးနှုန်းနေရမ်းများတာကိုကြောက်တဲ့သူတွေအတွက်ကတော့ကိုယ့်ရဲ့အတိုးနှုန်းကိုဘယ်လိုမျိုးလျော်နေအောင်လုပ်လို့ရမလဲဆိုတာကိုဒီနေ့ဗီဒီယိုမှာရှင်းပြပေးသွားမှာဖြစ်ပါတယ်နာမည်ဝင်မြတ်သူပါကျမက US က Washington State မှာနေထိုင်နေအင်ချင်မြေအကျိုးဆောင်လည်းလုပ်သလို mortgage loan advisor တယောက်လည်းဖြစ်ပါတယ်ခုဆိုရင် American တနိုင်ငံလုံးအနှံ့မှာဘယ်နေရာမှာပဲနေနေအိမ်ဝယ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ရောင်းတဲ့ကိစ္စနဲ့ပတ်သက်ပြီးတော့နောက်ပြီးတော့ဒီ mortgage loan တွေရယူခြင်းနဲ့ပတ်သက်ပြီးတော့ကျမနဲ့ဆက်သွယ်ဆောင်ရွက်လို့ရပါတယ်အခုကိုယ့်ရဲ့ဒီ mortgage payment တွေကိုလျော်နေအောင်လုပ်မလို့ဆိုလို့ရှိရင်လုပ်လို့ရတဲ့နည်းလမ်းကို refinancing လုပ်တယ်လို့ခေါ်ပါတယ် refinance ဆိုတာကဘာလဲဆိုတော့ကိုယ့်ရဲ့လက်ရှိရှိပြီးသားဒီ mortgage ကိုmortgage အသစ်နဲ့ပြန်ပြီးတော့လဲလိုက်တာပါလွန်ခဲ့တဲ့နှစ်သုံးကဆိုရင်တိုးနှုန်းတွေမြင့်ပြီးတက်သွားတဲ့အခါမှာအဲ့ဒီအချိန်တုန်းကအိမ်ဝယ်လိုက်တဲ့အိမ်ပိုင်ရှင်တွေအတွက်ကတော့ဒီအတိုးနှုန်းအများကြီးနဲ့အိမ်ကိုဝယ်ရတယ်အဲ့ဒါကြောင့်မလို့အတိုးနှုန်းနည်းတဲ့အချိန်မှာအိမ်ဝယ်တဲ့လူတွေနဲ့ရှင်းမယ်ဆိုရင်သူတို့ရဲ့လစဉ်အိမ်ကိုပေးရတဲ့ payment က2ဆ3ဆကွာနေတတ်ပါတယ်အဲ့ဒါကြောင့်မလို့အခုလိုမျိုးအတိုးနှုန်းတွေပြန်ကျသွားတဲ့အခါမှာကိုယ့်ရဲ့အိမ် payment ကိုနည်းကျင်တဲ့သူတွေအနေနဲ့ဒီ mortgage အဟောင်းကိုအသစ်နဲ့ပြန်ပြီးတော့လဲလိုက်တာပါဒါပေမဲ့အဲ့လိုလုပ်ခြင်းကလူတိုင်းအတွက်တော့မသင့်တော်ပါဘူးအဲ့တော့ဘလို့လူတွေကဒီ refinancing လုပ်ဖို့စဉ်းစားကြတယ်ဆိုရင်ကိုကတကယ်လို့ကိုနေတဲ့အိမ်တစ်ခုမှာရေရှည်နေမယ်5နှစ်6နှစ်ကနေမှအထက်ပိုပြီးကြာနေမယ်ဆိုတဲ့လူတွေက refinance လုပ်ကြတယ်တချို့လူတွေကလည်း refinance ကိုဘယ်အချိန်မှလုပ်လဲဆိုရင်ကိုယ့်ရဲ့အိမ်မှာဝယ်ထားတာနှစ်ပေါင်းများစွာဝယ်ထားတာနှစ်တရာကြာနေပြီအိမ်ရဲ့ equity တွေကလည်းကိုကအများကြီးရတယ်ကိုဝယ်တော့ကတော့3သိန်းနဲ့ဝယ်တယ်ကိုအိမ်က9သိန်းလောက်တန်တယ် mortgage ကလည်းပေးကြေပြီးသွားဖြစ်နေတယ်ဆိုရင်အိမ်ထဲမှာရှိတဲ့ equity တွေကိုပြန်ထုတ်ချင်တဲ့သူတွေက refinance လုပ်ကြတယ်နောက်ထပ် refinance လုပ်တဲ့လူတွေကကြတော့အိမ်ကိုက payment တွေလျော်နေခြင်းတဲ့အတွက်လုံးအသစ်ကိုပြောင်းတယ်အဲ့ဒီခါဒီမှာလည်း refinance လုပ်ကြတယ်တချို့ကကြတော့အိမ်ကိုဆိုင်တာတွေရှိတယ်ကိုအိမ်မှာအိမ်ဝယ်တော့ကိုရဲ့ဝင်နဲ့မမီတော့ကိုဆိုင်ထိုးပေးထားတဲ့လူတွေကိုအိမ်ရဲ့ဒီ title ကနေမှထုတ်ချင်တယ်ဆိုလို့ရှိရင်လည်း refinance လုပ်ကြတယ်တချို့လည်းကိုရဲ့လက်ရှိလုံးမှာ mortgage insurance တွေအများကြီးပေးရတယ်အဲ့ဒါကြောင့်မလို့လုံးအသစ်နဲ့လဲပြီးတော့ mortgage insurance တွေကိုနည်းသွားအောင်လုပ်ဖို့အတွက်လည်း refinance လုပ်ကြတယ်ဘလို့နည်းနဲ့ပဲ refinance refinance လုပ်တယ်ဆိုတာဒီဘဏ်အသစ်တစ်ခုကနေမှကိုကငွေကိုပြန်ချီးပြီးတော့ဒီဘဏ်အဟောင်းကငွေကိုပြန်ဆက်လိုက်တာအဲ့ဒါကြောင့်မလို့သူ့အချိန်မှာသူ့ပေါက်ဈေးနဲ့ရှိတဲ့ interest rate ကိုဒီလုံးအသစ်ကနေမှကိုကရရှိတာဖြစ်ပါတယ်အဲ့တော့ refinance လုပ်မယ်ဆိုလို့ရှိရင်ပထမဦးဆုံးကိုကကြည့်ရမှာကိုယ့်ရဲ့ payment ကဘယ်လောက်တက်တာသွားမှာလဲတကယ်ဆိုရင်ကိုကအိမ်ကိုဝယ်ထားတော့ဒေါ်လာ3သိန်းနဲ့အိမ်ပေါ့နော်ဥပမာပေးရမယ်ဆိုရင်3သိန်းနဲ့အိမ်ကိုဝယ်ထားတယ်ကိုဝယ်တဲ့အချိန်မှာကိုကအတိုးနှုန်းက6.5 ရာခိုင်နှုန်းရှိမယ်ဆိုလို့ရှိရင်ဒီ principal နဲ့ interest ပေါ့အတိုးနဲ့အရင်းကိုပေးရတာတစ်လကိုဒေါ်လာ1896ကျနိုင်ပါတယ်ဒါပေမဲ့အဲ့ဒီလူတယောက်က2နှစ်လောက်နေလို့အတိုးနှုန်းကြီးကျသွားမယ် 4.5% ဖြစ်သွားမယ်ဆိုလို့ရှိရင်ဒီချီးငွေ3သိန်းမှာပဲတစ်လ payment က1520ပါအဲ့ဒါဆိုရင်သူ့ရဲ့တစ်လမှာပေးရတာဒေါ်လာ386ဒေါ်လာပို့ပြီးတော့တက်တာသွားမှာဖြစ်ပါတယ်ဆိုတော့ဒီ refinance လုပ်လိုက်လို့ရှိရင် property tax တို့ insurance တို့ကတော့ mortgage ထဲမှာပါထားတယ်ဒါပေမဲ့ဒီpayment တွေကတော့မပြောင်းသွားဘူးဒီ principal နဲ့ interest မှာပေးရတဲ့ငွေပမာဏပဲပြောင်းလဲသွားမှာဖြစ်ပါတယ် refinance လုပ်တဲ့အခါမှာလည်းကုန်ကျစရိတ်တွေ closing အတွက်ကိုပြန်ပြီးတော့ပေးရတဲ့ကုန်ကျစရိတ်တွေရှိပါတယ် appraisal fees ကကြတော့ဒီကိုယူတဲ့ loan မျိုးစားပေါ်မူတည်ပြီးတော့တချို့ government loan တွေက appraisal fee ကိုထပ်ပြီးတော့ပေးစရာမလိုဘူးဒါပေမဲ့ conventional loan တွေကတော့များသောအားဖြင့်ပေးရတယ်နောက်ထပ်ပြီးပေးရတဲ့အရာကတော့ closing အတွက်ကုန်ကျစရိတ် escrow အတွက်ပေးရတဲ့ငွေနဲ့နောက်ပြီးတော့လို့ရှိရင်ဒီ mortgage lender ကိုလည်းပေးရတဲ့ fees တွေရှိပါတယ်အဲ့တော့ကိုက refinance လုပ်တော့မယ်ဆိုလို့ရှိရင်ဒီကိုယ့်ရဲ့ဒီ refinance လုပ်တဲ့အတွက်ကုန်ကျစရိတ်အားလုံးကကိုလစဉ် payment မှာဘယ်လောက်တက်တာသွားလဲဆိုတာနဲ့ကိုကပြန်ပြီးတော့ရှင်းပြီးတော့စဉ်းစားမှာပါတကယ်လို့ကို refinance လုပ်လိုက်လို့ကိုယ့်ရဲ့ payment မှာတစ်လကိုဒေါ်လာ200တက်တာသွားမယ်ဒါပေမဲ့တစ်ဖက်မှာကျတော့လေ
refinance လုပ်ရတဲ့ fees ကကိုယ့်အတွက်က9,000လောက်ကုန်မယ်ဆိုလို့ရှိရင်ဒီ9,000ကိုကာမိဖို့အတွက်ကအနည်းဆုံးကိုက4နှစ်လောက်ဒီမှာနေတော့မှပဲကိုယ့်ရဲ့ဒီပထမအရင်9,000ကာမိမယ်အဲ့ဒီ4နှစ်ထပ်ပို့ပြီးတော့နေသွားတော့မှနှစ်ကြာနေလို့ရှိရင်ကိုယ့်အတွက်ပို့ပြီးတော့ကြိုက်လေလို့ပြောလို့ရပါတယ်ဒါပေမဲ့ကိုက refinance တော့လုပ်လိုက်တယ်ဒါပေမဲ့အဲ့ဒီအိမ်မှာအကြာကြီးမနေဖြစ်ဖ ೇನೆ 2နှစ်လောက်နဲ့အကြောင်းတစ်ခုခုနဲ့ဒီအိမ်ကိုရောင်းရမယ်ဆိုလို့ရှိရင်တော့ refinance လုပ်လိုက်တဲ့အဖိုးအခါရှုံးတယ်လို့ပြောလို့ရပါတယ်ဒီ refinance လုပ်တဲ့ closing ကကြတော့များသောအားဖြင့် borrowers ကချက်ချင်းကိုယ့်အိမ်ထဲကနေထုတ်ပြီးပေးရတာမဟုတ်ဘူးဒီ fee ကိုဒီ lender တွေကဒီ loan ထဲမှာ loan အသစ်ထဲမှာတခါတည်းထည့်လိုက်တာပေါ့နော်အဲ့ဒါကြောင့်မလို့ကိုယ့်ရဲ့ payment မှာတခါတည်းသူကပေါင်းပြီးတော့ပေးရတာဖြစ်ပါတယ်နောက်တစ်ခုသိထားမှာက refinance လုပ်လိုက်တယ်ဆိုလို့ရှိရင်ကိုကပထမ loan ကကြတော့ဒီနှစ်30မှာ9နှစ်ပေးပြီးသွားပြီဆိုတော့ကို့မှာ25နှစ်ပဲပေးဖို့ကြံတော့တယ်ဒါပေမဲ့အဲ့ဒါကိုကိုက refinance လုပ်လိုက်တယ်ဆိုရင်ဒီ25နှစ်နဲ့လုံးကိုကိုကပေးချေလိုက်ပြီးတော့နောက်ထပ်လုံးအသစ်ယူတာဖြစ်တဲ့အတွက်ကိုယ့်ရဲ့ payment သက်တမ်းကနှစ်30ဆိုပြီးတော့ပြန်ပြီးတော့ရှည်သွားမှာပါပေးရတဲ့အတိုးနှုန်းကတော့နည်းသွားတယ်ဒါပေမဲ့ payment သက်တမ်းပိုရှည်သွားတဲ့အတွက်ကိုကတေချာစဉ်းစားရမယ်ဒီလိုမျိုး payment ရှည်တာကိုနဲ့အဆင်ပြေလားကြိုက်ရလားဆိုလို့ရှိရင်တခါတလေကြတော့လေကိုယ့်ရဲ့အသက်အရွယ်ကိုယ့်ရဲ့lifestyle အဲ့ဒါတွေပေါ်မူတည်ပြီးတော့လေ refinance လုပ်သင့်မလုပ်သင့်စဉ်းစားမှာပါကဲလို့ကိုက refinance လုပ်ဖို့အတွက် ready ဖြစ်ပြီဆိုလို့ရှိရင်တော့ refinance လုပ်လို့ရတဲ့နည်းလမ်းတွေစုစုပေါင်း9မျိုးရှိပါတယ်အဲ့ဒါဘာတွေလဲဆိုရင်ပထမဆုံးတစ်ခုကကြတော့ cash out refinance cash out refinance ကတော့လူအများစုအသုံးပြုတဲ့နည်းလမ်းမှာကိုယ့်ရဲ့အိမ်ထဲမှာရှိတဲ့ equity ကို refinance လုပ်ပြီးတော့ထုတ်ယူလိုက်တယ်ပြီးတော့လို့ရှိရင်ဒီငွေကိုအသုံးပြုပြီးတော့တခြား investment တွေဒါမှမဟုတ်ရင်ကိုယ့်ရဲ့ဘဝမှာကိုယ့်ရဲ့ lifestyle မှာလိုအပ်တဲ့ကုန်ကျစရိတ်တွေအတွက်ကိုအသုံးပြုတာဖြစ်ပါတယ်အဲ့လိုမျိုးလုပ်လိုက်တယ်ဆိုလို့ရှိရင်ကိုကအိမ်ကတကယ်လို့များပေးချေပြီးသားအိမ်ဖြစ်တယ်ဒါမှမဟုတ်လေကိုကငွေကိုပြန်ပြီးထုတ်ယူလိုက်တဲ့အတွက်လစဉ်ပေးမှတ်မှာတော့ပို့ပြီးတော့များသွားမှာပါနောက်ဒုတိယအမျိုးအစားတစ်ခုကကြတော့ cash in refinance လို့ခေါ်တယ်တချို့ကကြတော့လေအကြောင်းတစ်ခုခုနဲ့ကိုကအမွေရတယ်ထိပေါက်တယ်အဲ့လိုမျိုးငွေတွေကိုယ့်လက်ထဲမှာအများကြီးရှိတယ်ဆိုလို့ရှိရင်ဒီ refinance လုပ်တဲ့အခါမှာကိုယ်ငွေကိုထည့်လိုက်တာပါအဲ့တော့ payment မှာအများကြီးတက်တာသွားနိုင်တယ်အတိုးနှုန်းလည်းပြောင်းသွားတယ်ဆိုလို့ရှိရင် payment ကတော်တော်လေးရောကျသွားမှာဖြစ်ပါတယ်တတိယတစ်ခုကကြတော့ rate and term refinance ဒါကကြတော့လေလူတော်များများအသုံးပြုကြတယ်ကြားမှုကြမှာပါကိုယ်မှာလက်ရှိရှိနေတဲ့ interest rate တွေနောက်ပြီးကိုယ်မှာလက်ရှိရှိနေတဲ့ terms တွေကိုမကြိုက်ဘူးတချို့ကကြတော့အိမ်ဝယ်တော့ဆိုရင်ဒီ adjustable rate mortgage တွေနဲ့ဝယ်ထားတယ်ပြီးသွားတော့မှအခု30 years fixed rate နဲ့ပြန်ပြီးတော့ refinance လုပ်တယ်ဒါကတော့ terms change တာပေါ့ပြီးတော့ rate change တာကြတော့ကိုယ်ဝယ်တော့အတိုးနှုန်းကများနေတယ်ပြီးတော့အခုအတိုးနှုန်းတွေနည်းသွားတဲ့အခါမှာပြန်ပြီးတော့ refinance လုပ်တယ်အဲ့ဒါမျိုးကြတော့ rate and term refinance လုပ်တယ်လို့ခေါ်ပါတယ် refinancing လုပ်တဲ့ loan မျိုးစားတွေကကြတော့ FHA loan VA loan နဲ့ USDA loan ဒီ government back လုပ်ထားတဲ့ loan မျိုးစားတွေကို refinance လုပ်တဲ့အခါမှာသူတို့က appraisal fees ကိုထပ်ပြီးတော့ပေးစရာမလိုဘူးအဲ့ဒါကြောင့်မလို့သူတို့ကို FHA streamline refinance VA streamline refinance နဲ့ဒီ USDA streamline refinance လို့ခေါ်ပါတယ်ဒီ USDA နဲ့ VA ကတော့ရှင်းပါတယ်သူတို့မှာသတ်မှတ်ထားတဲ့ requirements တွေတည်တံ့ရှိတယ် FHA streamline ကကြတော့လေ conventional loan လုပ်တဲ့သူတွေကဒီလိုမျိုးခွင့်ရေးကိုမရနိုင်ဘူး FHA loan ကိုအရင်တုန်းကယူထားတဲ့သူတွေမှသာ FHA streamline refinance ကိုအသုံးပြုလို့ရမှာပါနောက်ထပ် refinance အမျိုးအစားကြတော့ reverse mortgage လို့ခေါ်ပါတယ်တကယ်လို့များ reverse mortgage ကိုအသုံးပြုခြင်းတဲ့လူကအသက်အနည်းဆုံး62နှစ်ရှိရမှာပါအဲ့တော့အသက်ကြီးသွားတဲ့လူတွေကသူတို့အသက်ကြီးသွားတဲ့အခါမှာအိမ်ကို equity အများကြီးနဲ့ပိုင်တယ်ဒါပေမဲ့သူတို့ကအိမ်ရဲ့ mortgage ကိုမပေးချင်တော့ဘူးဆိုလို့ရှိရင်သူတို့က reverse mortgage လို့ခေါ်တယ်အဲ့ဒီ reverse mortgage နဲ့ refinance ပြန်လုပ်တာပါအဲ့ဒါဆိုရင်သူတို့ကအိမ်ရဲ့ mortgage ကိုပြန်ပြီးပေးမယ်အစားသူတို့မှာရှိတဲ့ equity ပေါ်မူတည်ပြီးတော့ bank အနေမှာဒီ home owner ကိုလစဉ် payment တွေပြန်ပြီးတော့ပေးသွားတာဖြစ်ပါတယ်တချို့ကြတော့လေသူတို့ဒီအိမ်မှာနေနေတဲ့အချိန်အတွင်းမှာဘာ payment မှပေးစရာမလိုတော့ဘူးသူတို့ကတော့မှငွေကိုပြန်ပြီးတော့ဒီ lender စီကနေရှာတယ်ဒီအိမ်ပေါ်ကလေသူတို့ကဆင်းသွားစရာမလိုဘူးအဲ့ဒီငွေကိုသူတို့တခြားလိုအပ်တဲ့နေရာမှာပေါ့နော် credit card တွေကိုပဲပေးမလားဒါမှမဟုတ်သူတို့ဘဝမှာလိုအပ်တဲ့နေရာတွေမှာသူတို့အသုံးပြုလို့ရတယ်ဒါပေမဲ့ဒီ home owner ကအသက်သေသွားတယ်ဆိုလို့ရှိရင်တော့ဒီအိမ်ကိုဘဏ်ကသိမ်းသွားမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့တချို့အသက်ကြီးတဲ့လူတွေဒီ senior citizen တွေကဒီလိုမျိုး reverse mortgage refinance ကိုလည်းအသုံးပြုကြတယ်
နောက်ထပ် refinance အမျိုးအစားကြတော့ no closing cost refinance လို့ခေါ်ပါတယ်ငွေချေးတဲ့လူကဒီကို refinance လုပ်တဲ့အခါမှာကုန်ကျစရိတ်ကိုအိတ်ထဲကနေမှစိုက်ထုတ်စရာမလိုဘူးဒီကုန်ကျစရိတ်ကိုသူ့ရဲ့ loan အသစ်ထဲမှာ interest ထဲမှာထည့်လိုက်တယ်အဲဒါကြောင့်မလို့သူ့ရဲ့ interest ကနည်းနည်းပိုပြီးပေးရတယ်တချို့ကြတော့လေဒီ principal တွေကိုတစ်ခါတည်းထည့်လိုက်တဲ့အတွက်ဒီ home ရဲ့ principal amount ကမူလရှိတာထပ်ပိုပြီးများသွားတယ်ဒါပေမဲ့ငွေချေးတဲ့လူရဲ့အိတ်ထဲကတော့ငွေကိုစိုက်ထုတ်စရာမလိုပါဘူးနောက်တစ်ခုကကြတော့ short refinance လို့ခေါ်ပါတယ်အဲ့ဒါကြတော့တချို့တွေအိမ်ကိုဝယ်ထားပေမဲ့လည်းအခက်အခဲရှိပြီးတော့အလုပ်ပြုတ်သွားတယ်ဘလို့မှဒီအိမ်ရဲ့ mortgage ကိုမပေးနိုင်တော့တဲ့အခါမှာသူတို့ကဒီ lender နဲ့သွားပြီးတော့ negotiate လုပ်ရတယ် lender ကနေမှသူတို့ကိုပို့ပြီးတော့ payment balance ပို့ပြီးတော့ short ချပေးလိုက်တယ်ပေါ့နော် lender ဘက်ကကြည့်မယ်ဆိုရင်လည်းဒီငွေကိုလုံးဝအဆုံးခံမဲ့အစားသူတို့ဘက်ကအကျိုးမြတ်ကို short ချပြီးတော့ဒီလိုလုပ်လိုက်တာပါအဲ့ဒါကြောင့်မလို့ short refinance လို့ခေါ်တယ်ကျမတို့အဲ့ short refinance လုပ်တာကိုသိမတွေ့ဘူးသေးဘူးဒါပေမဲ့သုံးတဲ့သူတွေရှိပါတယ်အဲ့ဒါကြောင့်မလို့ short refinance အမျိုးအစားပါဒါကတော့ refinance လုပ်မယ်ဆိုလို့ရှိရင်လုပ်လို့ရတဲ့နည်းလမ်း refinance လုပ်တဲ့နည်းလမ်း9မျိုးဖြစ်ပါတယ်တချို့ borrowers တွေကလည်းအိမ်ကို refinance လုပ်ပြီးသွားပြီ cash out refinance လုပ်ပြီးသွားလို့ရှိရင်ရောင်းလို့ရမရဆိုတာကိုကျမတို့လာပြီးမေးကြတယ်အဲ့ဒီအတွက်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ဒီ loan document ထဲမှာ owner occupancy clause ဆိုတာရှိတယ်။အဲ့ဒီ owner occupancy clause ထဲမှာ home owner အနေနဲ့ဒီအိမ်မှာဘယ်နှစ်လနေပေးရမယ်ဘယ်နှစ်နှစ်နေပေးရမယ်ပြီးတော့မှငှားလို့ရမယ်ရှောင်းလို့ရမယ်ဆိုပြီးတော့ပြောထားလေးရှိတယ်။တကယ်လို့အဲ့ဒါမပါဘူးဆိုလို့ရှိရင်တော့စိတ်ပူစရာမလိုဘူး။တကယ်လို့ပါတယ်ဆိုလို့ရှိရင်တော့သူတို့သတ်မှတ်ထားတဲ့အချိန်အထိနေပေးဖို့လိုအပ်ပါတယ်။အဲ့ဒါကြောင့်မလို့ကိုယ့်ရဲ့ mortgage lender ကိုတခါတည်းဒီလိုမေးခွန်းတွေကိုကြိုပြီးတော့မေးထားဖို့လိုအပ်တယ်။နောက်တစ်ခုသိထားမှာကဒီ refinance လုပ်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့ credit ကိုပြန်ပြီးတော့ check မယ်ပြီးတော့လို့ရှိရင်ကိုယ့်ရဲ့ဒီ DTI ကိုလည်းပြန်ပြီးတော့ကြည့်မှာဖြစ်ပါတယ်အိမ်ကိုဝယ်တုန်းက mortgage loan လုပ်တုန်းကလိုအပ်ချက်တွေကိုအကုန်လုံးပြန်ပြီးကြည့်မှာဖြစ်တဲ့အတွက်ကိုက refinance လုပ်ဖို့စိတ်ကူးရှိတယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ credit score ကိုမြင့်အောင်လုပ်ထားအကျွေးရှိရဆိုရင်ပေးချေထားပြီးတော့ DTI ကိုလည်းပြန်ပြီးတော့မြင့်အောင်လုပ်ထားမှာပါတကယ်လို့များကိုက refinance လုပ်ဖို့စဉ်းစားနေတယ်ကို့အခြေအနေနဲ့ refinance လုပ်ဖို့ဖြစ်နိုင်လားမဖြစ်နိုင်ဘူးလားကိုသိချင်တယ်ဆိုရင်ကျမကိုဆက်သွယ်လို့ရပါတယ်ကျမနဲ့ appointment လုပ်လို့ရပါတယ် mortgage loan ယူတဲ့အခါမှာအရေးကြီးဆုံးကတော့ကိုယ့်ရဲ့ mortgage terms နဲ့ condition ကိုတည်တည်ချာနားလည်ဖို့လိုအပ်ပါတယ်အဲ့ဒါကြောင့်မလို့ကိုယ်တိုင်တေချာလေးလာစူးစမ်းပြီးသွားတော့မှဘယ် mortgage lender ကကိုယ့်အတွက်အကောင်းဆုံးပေးနိုင်လဲဆိုတာကိုလည်းကိုကအရင်ဦးဆုံး shop around လုပ်အောင်ပါ mortgage lender တယောက်တည်းနဲ့တွေ့ပြီးတော့အိမ်ဝယ်စရာမလိုပါဘူး mortgage lender တယောက်ကနေမှကို estimate လုပ်ပေးလိုက်တယ်ဆိုလို့ရှိရင်ကိုကဒီ mortgage lender ရဲ့ rate ကိုတခြား lender တွေနဲ့ရှင်ကြည့်ပြီးတော့သူကကိုကိုပေးတဲ့ fees တွေကဘာတွေပုံများနေလဲပြီးတော့လို့ရှိရင် rate ကရောတက်တာမှုရှိရလားနောက်တစ်ခုကကြတော့ကိုရဲ့သူ့ရဲ့ service ပါတချို့ online mortgage lender တွေတချို့ဒီ bank branch တွေမှာပေါ့နော် commercial bank တွေမှာလုပ်တဲ့ဒီ lender တွေကကြတော့ salary နဲ့လုပ်တဲ့သူတွေကတခါတလေကြားလို့ရှိရင်ကိုယ့်အတွက်ဝန်ဆောင်မှုပေးတဲ့အခါမှာသူတို့ကကိုလိုချင်တယ်လို့မျိုးကိုလိုအပ်တဲ့အချိန်မှာမရှိနိုင်ဘူးတချို့ကြတော့လည်း9 to 5ပဲအလုပ်လုပ်တယ်ကိုကတကယ်လို့များသူတို့ရှိရ information ကိုလိုချင်တယ် weekends တွေမှာဖြစ်တယ်ဆိုရင်စောင့်ရတယ်ညနေ4နာရီကျော်သွားလို့ရှိရင်သူတို့နဲ့ဆက်သွယ်လို့မရတော့ဘူးစရှိသဖြင့်ပေါ့နော်အခက်ခဲတွေအများကြီးရှိနိုင်တယ်အဲ့ဒါကြောင့်မလို့ကို mortgage lender ရွေးတဲ့အခါမှာ rate တွေ fees တွေအပြင်သူတို့ရဲ့ဝန်ဆောင်မှုပြီးတော့ communication ဒါတွေပေါ်မူတည်ပြီးတော့ရွေးချယ်ရမှာဖြစ်ပါတယ်တကယ်လို့ American နိုင်ငံမှာ mortgage loan နဲ့ပတ်သက်ပြီးတော့refinance လုပ်ချင်တယ်အိမ်ဝယ်ဖို့အတွက် mortgage loan လိုချင်တယ်ဆိုရင်ကျမနဲ့ဆက်သွယ်နိုင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်